Hello, ma'am. Mingla, come here. No, I have my midwife group at me to see the doctor Johnson and Chibare. The midwife group of my general navy or CTG lecture now, Pochani Rachibare. The Nepochami CTG lecture got a fetal monitoring Chibare. Before labor, antenatal ma, clay over low monitor domele, Biro. Infrapartum in labor ma clear blue monitor lo mle ehi a chang ya ri ko pou cha ma phit par de so fetal monitoring lo pho twa ba ri no lo nai le so da di slide ma pya da ba de khle ni kaung la ma kaung la ti pho twa be a chet di ko chi pi lo ti nai de le so yin prathama chet ka fetal movement khle hlo ma hlo ပတ် 20 18 ပတ်လောက်ကနေစပြီးတော့ကလေးကစလှုပ်တယ်ပြီးတော့ဒီတစ်လျှောက်လုံးကိုဝန်တစ်လျှောက်လုံးမှာကလေးကလှုပ်တယ်ကိုဝန်နှောင်းပိုင်းမှာလှုပ်တဲ့ပုံစံလေးတွေကနည်းနည်းလေးတော့ပြောင်းနေဒါပေမဲ့လှုပ်သေးတယ်သူကဒီကန်နာကြောက်တာနေပြီးတော့သူကလှိမ့်နေပုံစံမျိုးတော့ဖြစ်လာတယ်ဒါပေမဲ့ဒီကလေးလှုပ်တဲ့ဟာတော့ကိုဝန်တစ်လျှောက်လုံးမှာရှိရမယ်ရှိဖို့ရှိရမယ် ဒီကလေးလှုပ်တာနဲဝိုင်းဒါကလေးနေမကောင်းဆိုတာဆိုလိုတာပဲနောက်တစ်ခုကကျွန်တော်တို့ကလေးရဲ့နှလုံးခုန်တံကိုနားထောင်တယ်ပမာပြီမှာတော့ဒီ နားထောင်ပို့လွယ်တယ်ပို့မြန်တယ်အဲပြီးတော့ပို့လဲကြာဖို့ပို့ပြီးတော့လဲချန့်စများတယ်ထရမ်ပတ်เนี่ยမကြားရတဲ့အခါတွေအများကြီးပဲအဲနောက်တစ်ခုကကျတော့ ကလေးနေကောင်းမကောင်းဆိုတဲ့အချက်လက်တွေကိုအများကြီးပေးနိုင်တယ်အာထရာဆောင်းနေပါတယ်ကြည့်နိုင်လဲဆိုရင်ပထမတစ်ခုကဘိုင်းအိုဖစ်စကယ်ပရိုဖိုင်အဲရှင်းရှင်းပြောရတော့ဒီဟာကလေးလှုပ်လားမလှုပ်လားဟိုအဓိကကြည့်တာပဲအာထရာဆောင်းနဲ့အမေကကလေးအလှုပ်နေတယ်လို့လာပြောရင် ဖီချာစ်တွေနော်ပုံစံတွေမရှိဘူးဆိုရင်အာထရာဆောင်းနဲ့ဆက်ကြည့်ရမယ်အာထရာဆောင်းပေါ်မှာကလေးလှုပ်မလှုပ်ဆိုတာသူကြည့်လို့ရတယ်တွက်လို့ရတယ်အမှတ်တွေပေးလို့ရတယ်အဲ့ဒါတော့ဘိုင်းအိုဖစ်စကယ်ပရိုဖိုင်အဲနောက်တစ်ခုကကျတော့အဲကလေးရဲ့အဲကြီးထွားမှုအဲကျန်းမာတဲ့ကလေးကကြီးထွားနေရမယ်သူကစဉ်ဆက်မပြတ်ကြီးထွားနေတယ်အပတ်တိုင်းအပတ်တိုင်းတော့ကြီးထွားမှုကရက်ဆိုင်နေမယ်နှေးကွေးန
khan ga na a pa le di ji thwa mu wo tat yaw mu shi shi de so yin tu a di ma chan ma kha da khana cha ni bi so da wo so lo de tabo a di di ni ma chan ma wo naw ni ma ji thwa do wo a lo ma ho so ma chan ma kha da 3 4 ba law cha bi so yin di ji thwa mu wa le cha sin la de tabo shi de di 3 jet ji thwa mu afi na di blood flow study so de di 3 jet ga do di Kalima Jamara and Nelly Janima, Paul and Larabo, not Tin Shala, the Boshi. The Aboa Chedi Alonga, a Guma Jama, a Gu Yatana Dem, a Yatana Utiboma Duilim. The growth AFI, the blood flow study, the Ajaro, Kanajaroma Duil. AFI Ajaro, the amniotic fluid volume. No ye moa ye a name yao yara. Dina, the ultrasound at Dina. ဒီမွားရေနေရင်သူကစီးနေလို့ဖြစ်တာမကျန်းမာတဲ့ကလေးမှာစီးနေတတ်တယ်အဲအဲဒါကြောင့်ရေမွားရေကိုတိုင်းရတယ်အာထရာဆောင်းနဲ့ပြီးတော့တချို့အာထရာဆောင်းတွေကဒီအာထရီထဲမှာဘလတ်တွေဘလို့စီးဆင်းနေတယ်လဲဆိုတာလေ့လာလို့ရတယ်အဲနေရီမှာတော့ဒါတွေတိတ်မလောက်ကြသေးဘူးမြို့ကြီးတွေမှာတော့လုံနိုင်တယ်အဲဘယ်အာထရီတွေကြီးရလဲဆိုရင်ဒီအမ်ဘလိုက်ကာအာထရီကိုကြီးလို့ရတယ်ပြီးတော့
ဥနောက်ထဲမှာရှိတဲ့ဒီ middle cerebral artery ဆိုတာကိုကြည့်လို့ရတယ်အဲ့ထဲမှာသွေးတွေဘယ်လိုစီးနေလဲဆိုတာကိုလေ့လာခြင်းအပြင်ဒီကလေးနေကောင်းနေလားနေမကောင်းနေလားကိုလည်းမှန်းဆလို့ရတယ်ဒီ slide ထဲမှာကြတော့ကျွန်တော်ဘာကိုဆွေးနွေးခြင်းလဲဆိုတော့ဒီ feeder monitoring ကိုဘာကြောင့်လုပ်ရတာလဲဒီကလေးနေကောင်းနေလားနေမကောင်းနေလားဘာကြောင့်သိခြင်းရတာလဲ ရှင်းပါတယ်ဒီကိုဝန်ဆောင်နေတဲ့အချိန်မှာဘာထဲမှာကလေးနေမကောင်းနေလို့ဆိုရင်မသိလိုက်ရင်เนาะဒီတိုင်းပဲလှုပ်ပေးထားမယ်ဆိုရင်အထဲမှာကလေးသေသွားမှာပေါ့အဲ့တော့ဘာကြောင့်သိခြင်းလဲဆိုရင်ဘာကြောင့်ကလေးနေကောင်းမကောင်းဟိုသိအောင်လုပ်ရတယ်လဲဆိုရင်နေမကောင်းနိုင်ဖို့ chance ရှိရင်လုပ်ရတာပေါ့เนาะဘယ်လိုမျိုးလဲဆိုတော့ high risk case တွေမှာဒီ ဘိုက်ထက်ကလေးကနေမကောင်းဖြစ်လာနိုင်ဖို့ရာဂိုင်းတော့ရှိတယ်အခြေအနေရှိတယ်အဲ့လိုရှိတဲ့အတွက်ကိုသူ့ကို monitoring လုပ်တော့မှနေမကောင်းဖြစ်လာတဲ့ဟာကိုစောစောစီးစီးသိမယ်စောစောစီးစီးမွေးပေးလိုက်ရင်ဘိုက်ထက်မှကလေးသေသွားတာကိုကာကွယ်နိုင်မယ်ဒါကြောင့်ဒီ feeder monitoring ကို before labor မှာလုပ်ဖို့လိုတယ်တချို့ case တွေ high risk case တွေမှာ and ဒါတော့ဟိုနေမကောင်း ဖြစ်လာနိုင်တယ်လို့ထင်တဲ့ case တွေတကယ်လို့ဒီလို monitoring လုပ်ရင်းနဲ့မှာနေမကောင်းနည်းနည်းဖြစ်နေပြီဆိုတာကိုတွေ့ခဲ့ပြီးတိုင်အောင်လဲဒီ feeder monitoring ကိုဆက်ပြီးတော့လုပ်ရတယ်။ဘာကြောင့်လုပ်ရလဲဆိုရင်ဒီနည်းနည်းလေးနေမကောင်းဘူးဆိုတာတွေ့တဲ့အခါကျရင်မေးစရာရှိတယ်ချက်ချင်းမွေးပေးလိုက်ပေါ့ဟုတ်တယ်မလား ဒီ risk ကြီးကို human နေတဲ့တော့ကလေးအထဲမှာသေသွားမဲ့ risk ကို human နေတော့ချက်ချင်းမွေးပေးလိုက်မရဘူးလားလို့မေးစရာရှိတယ်။ပရီတန်းဖြစ်နေတော့ပဲရမလဲပရီတန်းကိုမွေးလိုက်ရင်သူကမွေးလိုက်ထွက်လာတဲ့ကလေးကလည်းသေသွားနိုင်တာပဲလေ။အဲအဲ့ဒါကြောင့်သူက suspect ဆောင်ကြည့်ရတဲ့အခါမှာဆိုရင်ဒီ feeder monitoring ကိုဆက်ပြီးတော့သုံးနေရတယ်။ကလေးနေမကောင်းဖြစ်နေမှန်းတော့သိတယ်ဒါပေမဲ့မဆိုးသေးတဲ့အတွက်တော့ပရီတန်းမမွေးခြင်းလို့သူကဆက်ပြီးတော့စောင့်ကြည့်ရတယ်။ ဆက်ဆောင်ကြည့်လို့တဖြည်းဖြည်းနဲ့တအားတအားဆိုးဆိုးလာပြီဆိုရင်ပရီတန်ဖြစ်ခါမှဖြစ်ရောမွေးပေးမှာပဲရမယ်မမွေးရင်သေးမှာပဲအဲ့ဒီသဘောရှိတယ်နောက်တစ်ခုကကြတော့မွေးပေးဖို့အတွက်ကိုစီဇေရီယန်သုံးမလားအင်ဒက်ရှင်သုံးမလားအင်ဒက်ရှင်ရောစီဇေရီယန်ကိုသူ့ရစ်နဲ့တူရှိတယ်ဗမာပြည်မှာတော့ဒီအင်ဒက်ရှင်ကလည်းသိစိတ်မဖြစ်ဘူး CTG မတော့နိုင်တော့ပို့ပြီးတော့ဆိုးတယ်စီဇေရီယန်လည်းဒါ major surgery သူ့မှာလည်းရစ်တွေရှိတယ်အဲ့တော့ဒီရစ်တွေကိုယူပြီးတော့မွေးပေးမလားမမွေးပေးဘူးလားဆိုတာအထဲမှာကလေးဘလောက်နေမကောင်းဖြစ်နေတယ်လဲပေါ်ပဲမူတည်တယ်အဲ့တော့ဆက်ဆောင်ကြည့်မလားဒါမှမဟုတ်ရင်ဒီ induction သုံးဖို့ cesarean risk ကိုယူပြီးတော့ပဲဒါမှမဟုတ်ပရီတန်းရစ်ကိုယူပြီးတော့ပဲချက်မွေးပေးတော့မလားဆိုတာ ဒီစောင့်ကြည့်ရင်းနဲ့မှာပဲအဖြေကထွက်လာတာပို့ပို့ပြီးတော့ဒါဆိုးလာရင်အဲမဆောင်ရတော့မွေးကိုမွေးပြရမယ်မဆိုးသေးဘူးဆိုရင်ဆောင်ရမယ်ဘာကြောင့်လဲဆိုတော့ဒီ 3 ချက်ကလည်းသူ့ risk နဲ့သူရှိလို့နော်အဲဆိုရင်ဒီမှာဒီ before labor မှာဘာကြောင့်မော်နီတာရင်းလုပ်လဲဆိုရင်ကလေးနေကောင်းနေလားသေးကြဖို့နော် high risk case တွေမှာလောက်ရတယ်ပြီးတော့ဘယ်အချိန်မွေးပေးမလဲဆိုတာဆုံးဖြတ်ဖို့လောက်ရတယ်အဲ intrapartum intrapartum in labor မှာလည်း monitoring လုပ်တယ်ဘယ်လိုလူမျိုးတွေလဲဆိုတော့ high risk case တွေပဲပေါ့ဒီ before labor မှာ high risk လို့ဆိုလိုက်ရင်ဒီ intrapartum မှာလည်းဒါ high risk ပဲအဲ့တော့ intrapartum မှာလည်းဒီ monitoring ကလိုပြန်အောင် high risk မဟုတ်ရင် trumpet တို့ doppler တို့နောက်လည်းပဲ monitoring လုပ်လို့လုံးလောက်တယ် high risk ဆိုရင် CTG လို့တယ် low risk ဆိုရင် every labor တော့ monitoring လို့တယ်ဒါပေမဲ့ trumpet တော့မဟုတ် feeder doppler နဲ့နားထောင်ရင်ရပြီ high risk ဆိုရင်တော့ CTG လို့တယ်အဲ intrapartum မှာဘာကြောင့် monitoring လို့လဲဆိုရင် feeder distress ဖြစ်သလားတလားဒါမှမဟုတ်ဆိုးဆိုးလာသလားသိဖို့အတွက်လုပ်တာ feeder distress ဆိုးလာပြီဒါဆိုးလာပြီဆိုရင်မွေးပေးဖို့လို့တယ် fully dilated ဆိုရင် no vacuum no ဆုပ်ခွက်နဲ့ဆွဲပြီးတော့မွေးတာဒါမှမဟုတ် forceps ဒီညှက်နဲ့ဆွဲပြီးတော့မွေးတာသုံးနိုင်တယ်တကယ်လို့ fully dilated မဖြစ်သေးရင် cesarean သုံးနိုင်တယ်အဲ့တော့ဘယ်အချိန်မှာ
mwe pe ya do ma le so da ti bo twet ko di intrapartum fetal monitoring ko thon ne fetal distress belaw thi so so la bi le so da ti bo twet ko lout de shi ma shi ti bo twet ko lout de pi lo di ipo ma shin pya kae so lo be khali ya nen nen le ni ma kaung yin ba chaung monitoring ko set lout ni de da le di risk de ko shaung chin lo intrapartum le di time me clear fetal distress nen nen shi ni bi so yin ba chaung intrapartum fetal monitoring ko set lout ni ya da le so yin taim ma so de u so yin di cesarean ne instrumental delivery de ye risk de ko shaung sha chin lo u ma so yin fetal distress ka le taim ma so de bu ဟမ်ခလေးရလဲဟိုဝေးခံနေနေပြီဆိုရင်ဒါဆက်ဆောင်ကြည့်လို့ရတာပေါ့နော် cesarean တို့ instrumental delivery တို့လုပ်စရာမလိုသေးဘူးပေါ့နော်ဒါပေမဲ့တအားဆိုးနေရင်တော့လောက်ရတော့မှာပေါ့အဲ့တော့တိတ်မဆိုးလားအရင်ဆိုးနေသလားတိဖို့အတွက်ကိုလည်းအရေးကြီးတယ်အဲဒီအခုနပြောခဲ့တဲ့အချက်တွေထဲမှာပထမဆုံးအချက်က fetal movement နော်ခလေးလှုပ်တာကျမ်းမာတဲ့ခလေးကလှုပ်တယ်အဲမကျမ်းမာတဲ့ခလေးက energy တွေ oxygen တွေမဖြုံးမှုအတွက်ကိုငြိမ်ငြိမ်လေးနေတယ်အဲပုံမှန်အားဖြင့်တော့အကျမ်းမြင်ရတော့ဒီ2နာရီအတွင်းမှာ10ချိန်လောက်လှုပ်တယ်အဲအဲ့လောက်လှုပ်ရင်ဒါခလေးကျမ်းမာတယ်လို့ပြောလို့ရတယ်ဒီ2နာရီအတွင်းမှာ10ချိန်မရှိပေမဲ့လည်းမကျမ်းမာဘူးလို့တော့ချက်ချင်းတော့ပြောလို့မရဘူးအတိအကျတော့ပြောလို့မရဘူးဒါဒီအမျိုးသမီးဦးချင်းစီရဲ့ပုံမှန်ဖြစ်ချင်လည်းဖြစ်နေလိမ့်မယ်ဒါပေမဲ့ဘာပိုအရေးကြီးလဲဆိုတော့ပြောင်းလဲသွားတာဥပမာဆိုပါတော့24ဘတ်မှာတော့ဒီ2နာရီမှာ4ချိန်5ချိန်လောက်ရှိတယ်ဆိုပါတော့ဘတ်30လောက်ကြာရင်ဒီ2နာရီမှာ1ချိန်လောက်ပဲရှိတယ်ဆိုရင်ဒါပြောင်းလဲသွားတာလုံးဝရုတ်တရက်ကြီးပြောင်းလဲသွားတာအဲ့ဒါဆိုရင်ပို့ပြီးတော့အရေးကြီးလာတယ်အဲဘာပဲပြောပြောဒီနံပါတ်တရားလုံးဝတိကျမှုမရှိဘူးအမေကလည်းပြောချင်လို့ပြောမှာပဲအဲ့တချို့အမေတွေကလည်းသိချင်မှလည်းသိမယ်လှုပ်သလားမလှုပ်သလားအဲ့တော့အဲကောင်းတာတော့ဒီအမေကဒီခလေးအလှုပ်နည်းတယ်လို့ထင်တာနဲ့ထင်တာနဲ့ CTG ဆွဲပေးတင်အဲမြန်မာနိုင်ငံမှာတော့ဒီမျိုးနယ်ဆေးရုံတွေမှာ CTG ဆက်မရှိသေးတော့ဒီခလေးအလှုပ်နည်းတယ်လို့ပြောလာတဲ့အခါမှာဒီကောင်းကောင်းမွန်မွန်ပေါ့နော်မှန်မှန်ကန်ကန်ကင်တွယ်ဖြည့်ရှင်းနိုင်ဖို့ကမလွယ်ကူသေးဘူးအဲ့ဒါကြောင့်ဒီ state bed ဒီ IUFD เนาะ intrauterine fetal death တွေဖြစ်တာပေါ့အဲတဲမှာကလေးအလှုပ်နည်းတယ်လို့ပြောပေမဲ့လည်းအဲဒီမစစ်ဆေးနိုင်ဘူးကောင်းကောင်းမစစ်ဆေးနိုင်ဘူးအဲ့တော့ဒီတိုင်းပြစ်ထားလိုက်ကလေးကသေသွားတယ်အဲ့လိုဖြစ်တယ်နောက်တစ်ခုကျွန်တော်တို့လုပ်တာကကြတော့ကလေးနှလုံးခုန်တော့နားထောင်တာဒီ trumpet သို့မဟုတ် feeder doppler နဲ့နားထောင်လို့ရတယ် inlay ပါမှလည်းရတယ် antenna လည်းရတယ်နောက်တစ်ခုကကျတော့ CTG set နဲ့ကလေးနှလုံးခုန်နှုန်းကိုနားထောင်တယ်ပြီးတော့ဟို graph ဆွဲတယ်ပေါ့နော် graph ပေါ်မှာ trace နဲ့ line လေးနဲ့ဆွဲပြတယ်ဒီ CTG set မှာသူက probe ရှိတယ်probe ကိုသူက transducer လို့ခေါ်တယ်အဲ့ဒါကြောင့် pipe ပေါ်မှာတင်တာအဲတချို့မိန်းမတွေကအရန်ဝါတယ်ပြီးတော့ဟို CTG probe ကမဖတ်ဘူးဆိုရင်ခက်ခဲတယ်ဆိုရင်နောက်ထပ်တစ်ခုလှုပ်လို့ရတာကြတော့ဒီ vagina နေပေါ့နော် VE ဆန်းတဲ့အချိန်မှာဒီတန်အပ်ကလေးပေါ့နော် jig ကလေးတန် jig ကလေးကိုယူသွားပြီးတော့ဒီကလေးရဲ့ခေါင်းမှာဖောက်ပြီးတော့ခေါင်းရဲ့ဥယျာဉ်ပြားပေါ်မှာဖောက်ပြီးတော့ချိတ်ခဲလို့ရတယ်အဲ့လိုချိတ်ခဲ့ပြီးတော့ဆက်နဲ့ဆက်လိုက်မယ်ဆိုရင်သူကပို့ပြီးတော့တိကျတဲ့ဟိုပြတ်တောက်မှုမရှိတဲ့ trace ကိုရတာပေါ့နော်ဒါကတော့ဒီခုနဘိုက်ပေါ်မှာတင်ထားတဲ့အဝိုင်းပြားအလုံးမလုံးဘူးဆိုရင်ဒီကလေးရဲ့ဥယျာဉ်ပြားပေါ်မှာဒီအက်နဲ့အက်ကောက်နဲ့ဖောက်ပြီးတော့ချိတ်ခဲ့ရမယ်ချိတ်ခဲ့ပြီးတော့မှသူကဆက်နဲ့ဆက်ပြီးတော့ဒီ trace ကိုရအောင်လုပ်ရမယ်ပေါ့နော်ဒါကတော့internal probe electrode အဲနောက်တစ်ခုကကြတော့ဒီခလေးနှလုံးခုန်နှုန်းကိုဘယ်အချိန်တွေမှာနားထောင်မလဲဘယ်နှခါနားထောင်မလဲဒါ before labor antenatal မှာဆိုရင်เนาะဒီ antenatal visit time မှာ
ဒီကလေးအဲဆိုရီဒီကိုဝန်ဆောင်ကိုဝန်လာပြတဲ့အခါတိုင်းမှာနားထောင်ပေးရမယ်အဲဗမာပြည်မှာတော့၄ချိန်လို့ပြောတယ်အနည်းဆုံးပေါ့နော်ဒီကိုဝန်ဆောင်ကာလမှာဒါမဲ့ဒီ WHO ဒီကိုဝန်မှာဒီအန်တီနီတဲ့ဖစ်စစ်ကဆယ်ချိန်လောက်ရှိတယ်ဒါမှရသလောက်ပေါ့နော်၄ချိန်ကတော့အနည်းဆုံးဖြစ်တင်တယ်လို့ပြောတယ်အဲ့၄ချိန်တိုင်းမှာဟိုမှာဒီအပတ်20ကျော်ဆိုရင်ဒါနားထောင်လို့ရပြီအဲ့ဖီတဲ့ဒေါပလာနဲ့ဆိုရင် 14 ပဲကနေကိုစပြီးတော့နားထောင်လို့ရတယ်အဲဒီမှာကျွန်တော်သတိပေးချင်တာနော်သေးသေးချာချာလေးကိုသတိပေးချင်တာတစ်ခုရှိတယ်ဖီတဲ့ဟာရိတ်ကိုနားထောင်လို့ကောင်းနေဆိုရင်ကလေးကျန်းမာနေတယ်လို့အတိအကျပြောလို့မရဘူးဖီတဲ့ဟာရိတ်ကောင်းနေတယ်ဆိုရင်သူကကလေးမသေးသေးဘူးပဲပြောလို့ရတာကျန်းမာနေတယ်လို့ပြောလို့မရဘူးဒီ before 4 ပါမှာပေါ့နော်အင်ထရာပါတန်အင်4ပါမှာတော့ဟာရိတ်ကောင်းတယ်ဆိုရင်မဆိုးလို့ပြောလို့ရတယ်အဲ့ဒါတော့ပြောလို့ရတယ်ဒီအင်4ပါမှာဒါပေမဲ့ before 4ပါမှာဟာရိတ်ကောင်းနေတယ်ဆိုရင်ကလေးကျန်းမာနေပါတယ်လို့အတိအကျပြောလို့မရဘူးဟာရိတ်မကောင်းရင်တော့ CTG လောက်ရမယ်အဲ့ဒါတော့ဒီ before 4ပါမှာဒေါပလာနဲ့နားထောင်လိုက်လို့သုံးမဟုတ်ထရမ်ပက်နဲ့နားထောင်လိုက်လို့ဟာရိတ်ကမကောင်းဆိုရင်စီတီဂျီဆက်လို့ရမယ်ဒါပေမဲ့ကောင်းနေတယ်ဆိုရင်ကလေးမသေးသေးဘူးအဲ့အဲ့လိုပဲပြောလို့ရတယ်အဲ့တော့ကလေးနေမကောင်းသလားကောင်းသလားဆိုတာပြီးဖို့အတွက်ကိုသူကအရင်ဆုံးပါစဉ်းစားရတယ်ဆိုတော့ဒီ risk factor တွေရှိမရှိစဉ်းစားရတယ်ဟိုင်းရစ်ခ်ဖက်တာတွေအဲ့ဟိုင်းရစ်ခ်ဖက်တာတွေရှိရင်ဒီနားထောင်ရုံနဲ့မလုံလောက်ဘူး CTG ကိုသုံးပြီးတော့မော်နီတာလုံးမှလုံလောက်တယ် high risk ရှိတဲ့ case တွေမှာဆိုရင်အဲ CTG ပေါ်မှာနည်းနည်းလေးမကောင်းတာလေးတွေတွေ့တယ်ဆိုရင် CTG ကိုဆက်ပြီးတော့ monitoring အတွက်ဆက်ပြီးတော့သုံးရမယ်တစ်ခေါက်လုံးရုံနဲ့မရဘူးဒါမှမဟုတ်အဲဒီ high risk factor တွေကလည်း တော်တော်ဆိုးတယ်ဆိုရင်တော်တော်အရေးကြီးတယ်အန္တရာယ်များတယ်ဆိုရင်လည်းဒီ CTG ကို twice a week နော်တပတ်ကိုနှစ်ခါလုပ်နေရတယ်မွေးမယ်လို့မဆုံးဖြတ်သေးသေးရေပေါ့နော်ဒါမှမဟုတ်မွေးသေးသေးရေသူကလုပ်နေရတယ် high risk case တွေမှာအဲ့တော့ဒီနေရာဒီမှာဒါမလုပ်နိုင်နေတော့ဒီ antenatal care ပေါ့နော်သူ့ရဲ့ standard စံနှုံးကတော့မပြည့်မီဘူးပေါ့နော်နိုင်ငံတကာနဲ့ရှင်မပြည့်မီဘူးဆိုတဲ့သဘောဖြစ်တယ် CTG set တွေမရှိလို့ဒီ high risk case တွေကို manage လုပ်တဲ့ management တွေကအားနည်းတယ်လို့ပြောလို့ရတယ် CTG set မရှိရင်နောက်တစ်ခုကကျတော့ intrapartum in labor မှာ fetal heart rate ကိုနားထောင်ရတယ်နော် trumpet နဲ့ဖြစ်ဖြစ် doppler နဲ့ဖြစ်ဖြစ်နားထောင်ရတယ် သူကကြတော့ 10 မိနစ်အပြည့်နားထောင်ရမယ်ဒီ in labor မှာကြတော့ဘယ်အချိန်ကနေစပြီးတော့နားထောင်ရလဲဆိုရင်ဒီ contraction တစ်ခါပြီးပြီးချင်းနော် contraction လက်နဲ့ဆန်းနေ contraction ပြီးသွားတာနဲ့စပြီးတော့နားထောင်ရမယ်အဲဘယ်အချိန်ထိနားထောင်ရမလဲဆိုတော့ 10 မိနစ်တိတိဒီ antenatal မှာကြတော့ဒီ doppler နဲ့နားထောင်နေဆိုရင်ဒီအသံကောင်းတယ်ဒုတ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 ်ဆိုတဲ့အသံကောင်းတဲ့အသံရပြီးတာနဲ့ နောက်ထပ် 15 စက္ကန့်လောက်ဆိုရင်ဒီကနန်းကိုသူကဖတ်လို့ရပြီကနန်းကလည်း 15 စက္ကန့်15 စက္ကန့်လောက်ဆိုရင်အတန်ကောင်းပြီးတော့အလောက်လောက်ကြာရင်သူကတိကျလာတယ်အဲဒါဆိုရင်ရက်လိုက်လို့ရပြီအတန်ကောင်းတာကောင်းပြီးတာနဲ့ 15 စက္ကန့်လောက်ကြာရင်အဲကနန်းကိုယူလိုက်လို့ရပြီပြီးတော့ရက်လိုက်လို့ရပြီအဲ trumpet နဲ့နားထောင်တော့ 10 မိနစ်အပြည့်ကြီးရမယ်ထင်တယ်ဒါမှမဟုတ်ရင် minute one နားထောင်ပြီးတော့နှစ်နဲ့မြောက်တာလဲလှုပ်ချင်လဲလှုပ်လို့တော့ရတယ်ဒါပေမဲ့ in labor မှာအဲ့လိုလှုပ်လို့မရဘူး trumpet ကော doppler ကော ဘာသုံးသုံး 10 မိနစ်အပြည့်နားထောင်ရမယ်ဘယ်အချိန်ကနေစရမလဲဆိုရင် contraction ပြီးပြီးချင်းကနေစရအဲ့တော့ဘယ်နှခါနားထောင်မလဲဆိုရင် in labor မှာ first stage ဆိုတာဒီ active phase of first stage 4 cm cervix
os 4 cm နဲ့ စ ပြီး တော့ 10 cm fully dilated ဖြစ် တဲ့ အထိ ကို 30 မိနစ် တိုင်း တစ် ခါ နား ထောင် ရ မယ် လွယ် ကူ တဲ့ လူ ရှိ တယ် ဆို ရင်တော့ 15 မိနစ် 30 မိနစ် ကြာ တစ် ခါ ပေါ့ เนาะ ဒါပေမဲ့ 30 မိနစ် ကြာ တစ် ခါ နား ထောင် ရမယ် ဒါ လူ တိုင်း အတွက် ဒါ high risk case မှာ မဟုတ်ဘူး ဒါ လူ တိုင်းin labor patient time ကို30 minute time တစ်ခါနားထောင်ရမယ် service 4 cm နေ fully dilated ဖြစ်တဲ့အထိ fully dilated ဖြစ်ပြီးတော့ဟို push မလုပ်သေးသေး၍နော်အဲနောက်တစ်ခုကကျတော့စပြီးတော့ညှစ်တာအမေကနေစပြီးတော့ညှစ်တာ fully dilated လည်းဖြစ်ပြီးအမေကလည်းစညှစ်ပြီးဆိုရင် every 5 to 10 minute နော် 10 minute ခြားတစ်ခါလောက်နားထောင်ပေးရမယ်ဒါလည်းလူတိုင်းအတွက်လောက်ရမယ် high risk case မှာမဟုတ်အဲနောက်တစ်ခုကကြတော့CTG high risk case တွေဆိုရင် CTG သုံးရမယ်အဲဘလောက် CTG ဆက်ကိုတင်ထားရမလဲဆိုတော့တောက်လျှောက်ဒီ in labor တောက်လျှောက်စတာနဲ့မွေးတဲ့အထိပဲသူကဟိုစီးသွားခြင်းနည်းနည်းလမ်းလျှောက်ခြင်း15မိနစ်လောက်ပဲဖြုတ်ထားပြီးတော့ပြန်ရောက်တာနဲ့သူ့ကိုပြန်တတ်ပေးရမယ်ဒါ CTG continuously in labor and နောက်တစ်ခုက biophysical profile ဒါကတော့ ultrasound set နဲ့သုံးပြီးတော့တွေ့ရတာသူက5ချက်ပါတယ်တစ်ချက်ကို2မှတ်ပေးတယ်နော်3ညသုံးမဟုတ်1 2မှတ်ပေးတယ် ultrasound နဲ့ကြည့်လိုက်ရင်ဒီခလေးရဲ့ခြေတွေလက်တွေကိုယ်နေလားဆန့်နေလားလှုပ်သလားအဲ့ဒါတွေတွက်ပြီးတော့အကြည့်ပြီးတော့ဒီနှစ်မှတ်ပေးမလားသုံးညပေးမလားသူတို့ကြည့်လို့ရတယ် criteria တွေရှိတယ်ပြီးတော့ body movement ဒီကိုယ်လုံးနဲ့ဖိုက်နေပေါ့နော်ခေါင်းနဲ့အဲအဲ့ဒီ movement တွေကိုလည်းနှစ်မှတ်ပေးမလားသုံးညမှတ်ပေးမလားကြည့်လို့ရတယ်ပြီးတော့ breathing movement breathing movement ကကြောဒီနံရိုးတွေလှုပ်တာကိုကြည့်တာနံရိုးတွေလှုပ်ရင်သူကကျမ်းပါတယ်လို့ပြောလို့ရတယ်ဒီနံရိုးနံရိုးတွေလှုပ်ဖို့ဒီအဆုတ်လေးကျင်ကန်းနော်အသက်ရှူလေးကျင်ကန်းလှုပ်ဖို့အတွက်ကိုသူကခလေးကအောက်ဆီဂျင်ကောင်းကောင်းရရမယ်အစာကောင်းကောင်းရှိရမယ်သူက energy အသုံးဆုံးအောက်ဆီဂျင်အသုံးဆုံးလို့ယူဆတဲ့အတွက်ဒီအသက်ရှူလေးကျင်ကန်းကိုတွေ့ရင်ဒီကျန်တဲ့လှုပ်ရှားမှုတွေလည်းရှိမယ်လို့လည်းယူဆလို့ရတယ်အဲ့တော့အမြန်ကြည့်ကျင်တယ်ဆိုရင်ဒီအသက်ရှူတဲ့လှုပ်ရှားမှုကိုကြည့်လိုက်လို့တွေ့တာနဲ့ဒါဒီကလေးကကျမ်းပါတယ်လို့ပြောလို့ရတယ်ဒါတစ်ချက်ထဲနဲ့တောင်သူကပြီးွားတဲ့အထိပ်ပဲသဘောမျိုးဒါအရေးကြီးတဲ့ movement ပေါ့နော်ဒီ breathing movement ဆိုတာအရေးကြီးတဲ့ movement အဲ့ဒါကိုအဲ့ဒါကနည်းနည်းလေးနေမကောင်းတဲ့ကလေးမှာဒီဟာကနေစပြီးတော့ပျောက်သွားတာပေါ့နော်ကျန်တဲ့ဟာတွေကတော့ရှိချင်းရှိနေအောင်နည်းနည်းလေးစတာနဲ့တောင်ဒီဟာကပျောက်သွားတာပြီးတော့ AFIAFI ကကြတော့ဒီရေမွှားရေvolume ရေမွှားရေနည်းသလားများသလားသူ့ကိုဘလို့တိုင်းလဲဆိုတော့သူက bike ကိုသူက၄ဘိုင်းခွဲလိုက်တယ်၄ဘိုင်းခွဲပြီးတော့တစ်ဘိုင်းမှာတစ်ခါတိုင်းတယ်အဲ့တော့၄ခါရတယ်၄ခုရတယ်၄ခုရေအမြင့်ပေါ့နော်သူက 2D ဆိုတော့အမြင့်မဲ့တိုင်းလို့ရတယ် volume တိုင်းလို့မရဘူးရေအမြင့်လေးခုကိုအလုံးပေါင်းလိုက်ရင်သူကဒီ AFI ဆိုတာရတယ်စင်တီမီတာနဲ့ထွက်တယ် 8 to 25 ဆိုရင် normal less than 8 ဆိုရင် low ပြီးတော့ CTG CTG မှာသူက criteria ရှိတယ် two acceleration in 20 minutes တွေ့တယ်ဆိုရင်ဒါကသူ့ reactive လို့ခေါ်တယ် two acceleration ဆိုတာဒီကလေးလှုပ်လို့ heart rate ခဏတက်သွားတာနော်အဲ့ဒါနှစ်ခါတွေ့ရင်မိနစ်20အတွင်းမှာနှစ်ခါတွေ့ရင်သူက reactive အဲ့ဒါဆိုရင်နှစ်မှတ်ရတယ်။နော် normal က shit တော့မဟုတ်30ဖြစ်ရမယ်။6ဆိုရင်ကြာနေပြီ။4ဆိုရင်တော်တော်ဆိုးနေပြီ။1ဆိုရင်တေကန်ကြီးတော့ဖြစ်နေပြီ။အဲ့ဒါဆိုချက်ချင်းမွေးဖို့လိုတယ်။အဲ့လိုမျိုး။နောက်ပြီးတော့ growth growth ကလည်းအဓိကတော့ ultrasound နဲ့ကြည့်တာပဲဒါပေမဲ့ကျွန်တော်တို့မှာ ultrasound ကလည်းဗမာပြည်မှာတိတ်ပြီးတော့ကောင်းကောင်းမရှိတော့ကျွန်တော်တို့မှာလှုပ်လို့ရတာ midwife တွေအနေနဲ့ဒီ symphysio fundal height အဲ့ဒါလေးလှုပ်လို့ရတယ်
to find a high name to find a high gaja lele tin pi lo no chet na ma paw la aw la a lo le tma na same face yo find a high ga pe jo na tai ya la di si gung yo thait ga ni pi lo di finders no thait song a thi yo pe jo na tai ya la a ra ro di 36 week ma tai yin so yin tu a find a high net a di week na a tu tu ni ba law shi dat de ba ma ri ya ro du account pe ro 1 cm law nei da bo no u ma so yin 36 week so yin tu a 35 cm law shi dat de 30 week so yin 29 cm law shi da a so yin pou man a ro 4 cm law kwa nei bi so yin a tor tor tei nei bi a ra so yin di ultrasound lo de 3 cm law so yin na da tri tha a ro ma 36 week ma 32 cm ပဲ ရှိ တယ် ဆို ရင် ဒါ ultrasound လောက် ရ တော့ မယ် ခလေး သေး နေ သလား ရေ မွှာ နည်း နေ သလား ဆို တာ တန်တရား ဝင် ရ မယ် အခြေ နေ ပေါ့ နော် အဲ့တော့ ultrasound က ဘာ တွေ ကြည့် လဲ ဆို တော့ ခလေး ကို တိုင်း တာ ပဲ ခေါင်း ကို တိုင်း တယ် နော် head second friends ခေါင်း အဝန်း ကို တိုင်း တယ် ပြီးတော့ bite abdominal second friends bite အဝန်း ကို တိုင်း တယ် ဒီ bite အဝန်း က အရေး ကြီး တယ် ဘာကြောင့်လဲဆိုတော့ခလေးကအစာရေစာပြတ်လက်တယ်ဆိုရင်ဒီဘိုက်မှာဆပြီးတော့သေးတာခေါင်းကမသေးဘူးဘာကြောင့်ခေါင်းမသေးလဲဆိုရင်သူကအရေးကြီးတဲ့ organ မို့လို့သူ့စီကိုဘလတ်ဆပ်ပလိုက်တွေကိုမလျှော့ဘူးเนาะအစာရေစာဆပ်ပလိုက်တွေကိုမလျှော့ဘူးခလေးကဒါပေမဲ့ဘိုက်ကဘိုက်ကတော့သိအရေးမကြီးတဲ့အတွက်ခလေးကသူ့အတူလျှော့လိုက်တယ်အဲ့ဒီအစာရေစာတွေဘိုက်ကိုသွားတာလျှော့လိုက်တော့သူကဘိုက်ကဆပြီးတော
ရှိတယ်ဒါအစာရေစာတွေပြတ်လတ်နေတယ်ဆိုတာပြတာနောက်ပြီးတော့ female length သူကကြတော့ဒီပေါင်ရိုးသူ့ရဲ့အရှိ female length ကကြတော့သူ့ရဲ့ခလေးရဲ့အသက်ပေါ့နော်အသက်ကိုအတွက်ဖို့အတွက်အရေးကြီးတယ်ဟိုဟာအတိုင်းတာပေါ့နော်ပြီးတော့ estimated fetal weight ဒီအားလုံးကသူက formula နဲ့တွက်လိုက်ရင်ဒီဆက်ကနေပြီးတော့ခလေး ပေါင်ချိန်ဘယ်လောက်လောက်ရှိတယ်ဆိုတာမှန်းလို့ရတယ်ပြီးတော့ဘယ်ဟာ normal လဲဆိုရင်ဒီကဏ္ဍနေကိုသူကဒီ sun time ပေါ်တင်လိုက်လို့ရတယ် sun time ဆိုတာကြတော့ဒီ 50 sun time ဆိုရင်ဒါအလေတဲ့တယ်ပေါ့နော်ဒါပေမဲ့ခလေးတိုင်းကတူမှာမဟုတ်သူကတော့ဟို range ရှိတယ်ပေါ့နော် normal လို့ပြောဖို့အတွက်range ကတူ90 sun time အတွင်းမှာရောက်တယ်ဆိုရင်သူကနော်မယ်လူတိုင်းက50 sun time မှာရောက်နေမှာမဟုတ်တယောက်နဲ့တယောက်ကတော့နည်းနည်းပါးပါးတော့ကွာမှာပေါ့ဒီ range ကနော်မယ် range 10 to 50 sun time အဲ့နော်မယ်ကကြတော့ less than 10 အဲ့ဒါဆိုရင်သေးတယ်နော် more than 90 ဆိုရင်ကြီးတယ် LGA သေးတာကြတော့ SGA and the abdominal circumference ကိုဒီစံတိုင်းနေနဲ့ပြောတယ်တချို့ကကြတော့ဒီ estimated fetal weight ကိုဒီ sun time နေနဲ့ပြောတယ်အဲဒီနှစ်ခုနော်ကြိုက်တာသုံးလို့ရတယ်ကျွန်တော်ကဒီ abdominal circumference ကိုပို့ပြီးတော့သုံးတယ်အဲ့ဒါကိုကြည့်တယ် sun time က normal လား abnormal လား abnormal ဆိုရင်လည်းသေးတာလားကြီးတာလားအဲအဲ့လိုကြည့်တယ် and နောက်တစ်ခုက growth ကိုပြောမယ်ဆိုရင်တစ်ခါတည်းနဲ့ပြောလို့မရဘူး နှစ်ခါတော့အနည်းဆုံးလောက်ရတယ်။သူကခလေးကကြီးထွားလာသလားပြောဖို့အတွက်နှစ်ခါအာထရာဆောင်းလုပ်ပြီးမှသာပြောနိုင်မှာ။တစ်ခါတည်းလုပ်ရင်သူကဒီခလေးကကျန်းမာနေပြီးတော့သေးနေတာလည်းဖြစ်နိုင်တယ်။နှစ်ခါလုပ်လိုက်လို့ဒုတိယအခေါက်မှာခလေးကထပ်ပြီးတော့ပိုမကြီးလာဘူး။ပထမအခေါက်နဲ့ဖတ်စင်စင်ပဲဆိုရင်ဒါသာသေးကြတယ်ပြောနိုင်ပြီ။ဒါခလေးကမကြီးထွားနေဘူးမကျန်းမာနေဘူး။အဲ့တော့ဒီ growth monitoring ကလည်းတစ်ခေါက်တည်းလုပ်လို့မရဘူးအာထရာဆောင်းအခေါက်ခေါက်လုပ်ရတာဂရိုးချက်ကိုဘယ်လောက်ကြာမှာတစ်ခါလုပ်မလဲပေါ့နော်အများသောအားဖြင့်၄ပတ်မှာတစ်ခါလုပ်တယ်ဒီ high risk case ဒီမှာဒီ growth ကိုမော်နီတာ လုပ်တော့မယ်ဆိုရင်၄ပတ်ကိုတစ်ခါလုပ်လို့ရှိတယ်ဥပမာ GDN တခြား case တွေတော်တော်များများ high risk case တော်တော်များများ အဲ၄ဘတ်တခါလုပ်လို့ရှိတယ်လုံးတင်တယ်ပေါ့နော်
hypertension တို့ပါတို့အဲ့လိုမျိုးပေါ့နော်တခြား heart disease တို့ SLE တို့အဲ့လို case တွေမှာလည်းဒီ၄ဘက်တစ်ခါလောက်လုံးတင်တယ်28ဘက်ကနေစပြီးတော့စုစုပေါင်း3ခါပေါ့နော်28ဘက်32ဘက်36ဘက်မှာဒီ growth scan လုံးတင်တယ်ဒီ high risk case တွေအတွက် very high risk case တွေကကြတော့ပို့ပြီးတော့လိုတယ်နှစ်ဘက်တစ်ခါလောက်တော့ growth scan လုံးတင်တယ်ဟို RUGR တို့ကလေးအရန်သေးနေပြီးတော့ဒီအရန်ဦးလေးမကောင်းဖြစ်နေတာဒါပေမဲ့ preterm ကလည်းအရန်ဖြစ်နေတော့မမွေးကျင်သေးဘူးအဲဒါဆိုရင်ဆက်ပြီးတော့ monitor လုပ်ချင်တယ်ဆိုရင် very close ပေါ့နော် very close very close လာဒီစိတ်စိတ်ကလေးလောက်ရမယ် growth လည်းလောက်ရမယ်အဲ CTG လည်းလောက်ရမယ်အဲအဲ့လိုမျိုးပေါ့နော်ဒါ very high risk cases နောက်တစ်ခုက AFI ဒီ AFI ကဒီရေးမွှားရေးအနေအများနော်သူက volume 8 to 25ဆိုရင် normal abnormal less than 8ဆိုရင် oligohydramnios ရေးမွှားရေးနည်းတာရေးမွှားခန်းတာပြီးတော့ more than 25ဆိုရင် polyhydramnios ရေးမွှားရေးပိုတာရေးမွှားခန်းတာဘယ်မှာတွေ့ရလဲဆိုတော့ RUG ရပါနော်ခလေးသေးတဲ့နေအဲ case မှာတွေ့ရတယ် placenta ကောင်းကောင်းအလုံးမလုံးရင်တွေ့ရတယ်အဲ့တော့ preeclampsia တို့ဘာလို့မှတွေ့ရများတယ် polyhydramnios ကကြတော့ဒီ GDM diabetes မှာတွေ့ရများတယ်အဲဒါမှမဟုတ်ရင်ကလေးကရေမမြိုနိုင်လို့ဖြစ်နေတာလားဒါကတော့နည်းနည်းပိုရှားတာပေါ့နော် congenital anomalies တွေ tracheal esophageal fistula အဲ့လိုမျိုး case တွေမှာလည်းတစ်ခါလေးတွေ့ရတယ်ပြီးတော့ဒီရေမွားရဘယ်ကလာလဲဆိုတော့ကျွန်တော်ခဏခဏပြောတယ်ဒီစီးရနေလာတယ်နေမကောင်းတဲ့ကလေးကစီးသွားနေတယ်အဲအဲ့ဒါလည်းနားလဲဖို့လိုတယ်ဘာကြောင့်စီးသွားနေလဲဆိုရင်ဒီ placenta ကနေရေရတာနည်းလို့လည်းဖြစ်နိုင်တယ်ဒါမှမဟုတ်ရင်ဒီ kidney နော်ဒီကြောက်ကတ်တွေကိုသွေးမစီးလို့စီးရမထွက်တော့တာအဲ့ဒါလည်းဖြစ်နိုင်တယ်ကြောက်ကတ်ကိုသွေးမစီးလို့နော် placenta အလုပ်ကောင်းကောင်းမလုပ်လို့အဲ့တခုခုကြောင့်ဖြစ်နိုင်တယ်အဲကြောက်ကတ်ကိုဘာလို့သွေးမစီးလဲဆိုရင်ဒီအုံနောက်ကိုသွေးတွေကိုပို့ပေးထားလို့နော်ကြောက်ကတ်ကိုသွေးစီးနေသွားတာသူ့မှာဟိုဒီအစာရေစားတဲ့အောက်ဆီဂျင်တွေမလုံလောက်တော့တဲ့အတွက်အရေးကြီးတဲ့အုံနောက်ကိုပဲပို့ထားကြောက်ကတ်ကိုမလာတော့အဲနောက်တစ်ခုကကြတော့ဒီ placenta problem တွေကတော့အများကြီးရှိတာပေါ့နော်အဲ့ဒီခါမှာလဲဒီရေမွှားရေနေမယ်စီးသွားနေမယ်နောက်ဆုံးတစ်ခုကကြတော့ဒီ blood flow study နော်ဒီချက်ကျိုးထဲမှာရှိတဲ့သွေးလှုပ်ကြောအဲ့ထဲမှာသွေးစီးဆင်းပုံကို ultrasound နဲ့လေ့လာလို့ရတယ်ဒါကတော့ color doppler ဆိုတဲ့ဟိုဟာ mode ကိုသုံးရတာပေါ့နော်ပြီးတော့အုံနောက်ထဲမှာရှိတဲ့ဒီ middle cerebral artery နော်အဲ့သွေးလှုပ်ကြောတယ်ဟိုလေသူကကြည့်လို့ရတယ်သွေးဘလို့စီးနေလဲပေါ့နော်ဘလို့ဆိုရင် abnormal လဲဆိုရင်ဒီချက်ကျိုးထဲမှာရှိတဲ့သွေးလှုပ်ကြောထဲမှာသွေးစီးတာနည်းတယ်ဆိုရင်ဒီ placenta ကကောင်းကောင်းအလုပ်မလုပ်ဘူးလို့ယူဆလို့ရတယ်အဲသွေးစီးတာနည်းတယ်ဆိုတဲ့အဓိပ္ပာယ်ကဒီ placenta အချင်းထဲမှာရှိတဲ့ resistance ပေါ့နော် resistance ဆိုတာတွန်းကန်အားမြင့်နေတာသွေးကြောတွေကျင်းနေတာသွေးကြောတွေကျင်းနေတော့သွေးအစီးနေတယ်သွေးအစီးနေရင်ဒီအချင်းကလည်းကောင်းကောင်းအလုပ်မလုပ်ဘူးအဲအဲ့ဒါကိုဆိုလိုတယ်ရေပုံပိုင်းတစ်ခုပဲစဉ်းစားကြည့်လိုက်ရေပုံပိုင်းဆိုတာဒီရေအစီးလျှော့ခြင်းသူကအပေါက်ကိုကျင်းပေးလိုက်တာပဲအဲ့လိုပဲဒီမှာဒီသွေးကြောကအပေါက်ကျင်းနေတယ်ဆိုရင်ဒီသွေးအစီးနည်းနေတယ်နည်းလိမ့်မယ်သွေးအစီးနည်းနေတယ်ဆိုရင်ဒီအချင်းကလည်းကောင်းကောင်းအလုံးမလုပ်ဘူးလို့ယူဆလို့ရတယ်အဲဒါကြောင့်ဒီအရာကိုတွေ့တယ်ဆိုရင်ဒီ impaired placenta function လို့ခေါ်တယ်ဒီ during diastole ဆိုတာတော့ဒီအဲနှလုံးညှစ်ပြီးတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာ तू ကအဓိကလေးလာတာနှလုံးညှစ်နေတဲ့အချိန်ကိုလေးလာတာမဟုတ်ဘူးနှလုံးညှစ်အပြီးအချိန်ကိုလေးလာနောက်တစ်ခုကကြတော့ဒီအုံနောက်ထဲမှာရှိတဲ့သွေးကြောသူကကြတော့ဒီသွေးအစီများတာသ
ဒီအစာရေးစားတွေအောက်ဆီဂျင်တွေကမကောင်းလို့ယူဆလို့ရတယ်။ဦးနှောက်ထဲမှာသူ့ရဲ့စီးများနေမကောင်းတာ။ဒါကြောင့်အစီးများနေလဲကျွန်တော်ဒီရှေ့လက်ချာမှာပြောခဲ့တယ်။ဖီတာဖီဇီယိုလော်ဂျီမှာကျွန်တော်ပြောခဲ့တယ်။ဦးနှောက်ထဲကိုဘာကြောင့်သူ့ရဲ့စီးများနေလဲဆိုရင်မလောက်လို့။ဦးနှောက်ကအရေးကြီးအော်ဂန်ဖြစ်တဲ့အတွက်တစ်ကိုယ်လုံးအတွက်မလောက်တော့သူကဦးနှောက်ကိုပဲအကုန်လှုပ်နေ။အဲအဲ့အ
lo kho de a la so yin tu a ma long lao chang o pya ne a sa yi sa ne oxygen ne da ra di ka di doppler ma bo no color doppler ma tu ya de wave le de bo no a ti ja yo ti sia ma lo da mae chano di ma pya mae di ni a diacetyl ma see de tu bo no di lao lao le see de di lao lao le ဒီမှာဆိုရင်စီးတာနည်းနည်းညော့လာတယ်ဒီမှာဆိုရင် diastole မှာနှလုံးညှစ်ပြီးတဲ့အချိန်မှာဒီသွေးကြောထဲမှာသူရလုံးဝမစီးတော့ဘူးဒါ umbilical artery ထဲမှာရှိတဲ့သွေးစီးဆင်းပုံတွေကိုလေ့လာနေတာအရန်ဆိုးနေပြီဆိုရင် umbilical artery ထဲမှာဖြောင်းမြန်ပြန်စီးတာသူရရှေ့ကိုမစီးတော့ဘဲနဲ့ဒီ diastole မှာနှလုံးညှစ်ပြီးတဲ့အချိန်မှာနှလုံးဘက်ကိုဖြောင်းမြန်ပြန်စီးတာသွေးလွတ်ကျော်ဖြစ်ပေမဲ့သူကဖြောင်းမြန်ပြန်စီးတယ်အဲဒါဆိုရင်သေကန်နီးနေပြီပြီးတော့ဒီ AFI နဲ့ဒီ blood flow study တွေကိုဘယ်နဲ့ချိန်လုပ်မလဲဆိုရင်ဒါကတော့နည်းနည်းပို့ပြီးတော့ frequently ပေါ့နော်ပို့ပြီးတော့ခက်စိတ်စိတ်ပို့လုပ်ရတယ် growth scan ထက်ဆိုင် growth scan က2 to 4 weeks ဒီ AFI နဲ့ blood flow ဘယ်ချက်မယ်နော် AFI နဲ့ blood flow နှစ်ခုကိုပဲကြည့်မယ်ဆိုရင် every 1 to 2 weeks မှာကြည့်ရတယ်အားလုံးမတိုင်းတော့ပဲနဲ့ဒီနှစ်ခုပဲတိုင်းမယ်ဆိုရင်ဒီ every 2 to sorry every 1 to 2 weeks စစ်တင်တာပေါ့နော်ဒီ DR တွေကို monitor လုပ်ရပြီဆိုရင်လည်းသူကပို့ပြီးတော့အရေးကြီးတဲ့အချိန်ကိုရောက်နေတယ်အဲအကြောင်းလည်းပို့ပြီးတော့စိတ်စိတ်လောက်ရတာပေါ့နော်အမွေးကျင်သေးရင်ပေါ့နော်အရန်ဆိုးရင်ရနေပြီမွေးဖို့လည်းအချိန်ကတိတ်မစောတော့ဘူးနော် preterm တိတ်မဟုတ်တော့ဘူးဆိုရင်ဒီတော့ induction လောက်တာ cesarean လောက်တာလဲစိတ်ဖြစ်တယ်ဆိုရင် monitoring လုပ်မယ်အစားမွေးပေးတာအမှပို့ပြီးတော့အကောင်းတယ်ပေါ့နော် monitoring လောက်တိုင်းလဲအကောင်းတာမဟုတ်ဘူးမွေးပေးတာပို့ကောင်းတဲ့အခြေအနေမှာဆိုရင်မွေးပေးရမယ် monitoring ကိုဆက်မလုပ်ရတော့ဘူးအဲဒီအားကြတော့ဒီ antenatal CTG ရှေ့မှာပြောခဲ့တဲ့ဟာတွေကခုနကပြောခဲ့တဲ့ဟာတွေက ultrasound နဲ့လုပ်တဲ့ဟာတွေအကွာ CTG before labor မှာဘသူတွေကိုနော်ဒီ antenatal CTG monitoring လုပ်မလဲနော် twice a week လောက်တစ်ပတ်ကိုနှစ်ချိန်လောက်ဒီအချက်ဒီမှာဆိုရင်လုပ်မယ်ခလေးရသေးနေနော်ဘလို့သိမလဲဆိုရင် symphysio finder height timeline လို့နော်ဒီ centimeter ကနော်အရန်သေးနေပြီဆိုရင် growth scan လုပ်လိုက်တယ်နော်အာထရဆောင်းရိုက်လိုက်တယ်အာထရဆောင်းမှာဒီခလေးသေးနေတဲ့ဟာကိုတွေ့ပြီဆိုရင်ဒါ CTG နဲ့ monitor လောက်ရတော့မမွေးပေးခြင်းတွေဘူးဆိုရင်ပေါ့နော်မလုံရင်အဲထဲမှာခလေးကအရန်ဆိုးလာတယ်ဆိုရင်သေဝါနိုင်တယ်အဲဒါကြောင့်လောက်ရတာနောက်တစ်ခုက GDM ဟမ်သူက treatment တွေလိုတယ်ဆိုရင်ပို့ပြီးတော့လုပ်တင်တယ် treatment မလိုသေးဘူးဆိုရင်လုပ်ဆရာမလိုသေးဘူး type 2 diabetes နော်ဒါကတော့စီဂျို GDM ကကိုယ်ဝန်ဆောင်စီဂျို type 2 diabetes ကစီဂျို type 2 diabetes ကဒိုင်းကတော့ဒီဆေးတွေလိုတက်တယ်မလိုတဲ့ဟာတော်တော်ရှားတယ် GDM မှာကြတော့ဆေးမလိုတဲ့ဟာများတယ်
say low rate case deal, the CTG monitoring low then, diabetes. Now, the hypertension, pregnancy induced hypertension, preeclampsia, diabetes, CTG monitoring low rate, and we agent they use. And be the yoga kind of sheen in there. Loaded. My cholestasis to SLE, no heart disease, no smoker, robot, alumuribo, no, the cha yoga kind of sheen. Kalea le majama ma pita de dwe, the high risk case where. Aja, CTG monitoring loaded. Your amea. ကလေးအလုပ်နည်းတယ်လို့ထင်CTG လိုတယ်လုံးလိုက်လို့CTG လုံးလိုက်လို့ကောင်းတယ်ဆိုရင်ကလေးအလုပ်လည်းပြန်ကောင်းသွားပြီဆိုရင်ဒီCTG Trumpet don't hold feeder double line and not hung I low abnormal so in the CTG loaded. Beat or bleeding. Placenta abruption don't hold previa. Bleeding sheet as so in CTG monitoring loaded. That before labor. The other alone are before labor my lower. Beat or chimera. Car accident ship yet. Pipe or chole your picture of ship yet. Arasu in a CTG loaded. Now, some of the cool the induction loaded comma the cytotec one, cytotec throwing CDG the car loaded being lena echa, the more chana echa the car aluminum one, the labor matanga marama the CDG lady in a bar swabby yam. That are before labor CDG one, dima. Contraction is low on machine. That is clear heart rate. You know, that's what acceleration. That baseline. That is like a little bit of variability. And now, we have intrapartum CTG monitoring. The low case is the in labor mass CTG monitoring low the level. No, total amount of antenatal ma CTG monitoring low gain in intrapartum ma le low de. So akuna shi ma pyaw ga de a chet de be. Antenatal feeder monitoring with CTG low khe de so yin no intrapartum CTG monitoring le in labor ma low de. No IUGR ro no yee mwa yee ne da oligohydramnios pi lo ho di ultrasound ne di blood flow no umbilical artery ne no brain ne ma shi de artery de ho Gama abnormal do it as when you in labor maleta CTG monitoring lower. And be the Talema low low, no? So you know, we don't mess in there, we pay don't mess in there, the induced low there, comma, lower. Tamamo do I do labor yawa and there, Kale, low down, nanny the care at where name a gong low, you saw at where the intrapartum CTG monitoring lower. Now we are post them. These are not bad jaw against the alo. Lore. Moi. Now vagina breach delivery. Alamale lore. We are the bleeding. Bleeding before labor ma. In she get us in labor ma. Let's see the monitoring lore. Another good jaw the. You know, a quail muy bude. Ara, you muy genes win. The CTG monitoring lure. But my vimara di mune seonima di. You be muy seoni shi de loja, the quail muy biroma. Tama CTG semashiu. Ara, pelu biolo yales or dia, save my pulu of biolo yal. The trial of scar wo. Loaded seoma, CDG matomen at loaded so in the safe my pulu, yolo ya. And yam yare, wabono, low yadakulu, yolo ya.
။အားကြောင့်လဲဆိုရင်ဒီအင်းလေးပါမှဒီတအိမ်ပေါ်ကရှိတဲ့ scar နော်ဒီအမယုတ်ကကွဲဝါနိုင်တယ်။အဲ့ဒါကိုတွေးဖို့အတွက်ကဒီ CTG ဆက်ရှိမှစောစောစီစီတွေးနိုင်မယ်။ CTG ဆက်မရှိရင်နောက်ကျမှတွေးတတ်တယ်။နောက်ကျမှတွေးလို့နော် emergency ခွဲမှုရင်အဲခလေးအသက်မှီခြင်းမှမှီမယ်။ခလေးအသက်မမှီတော့ဘူးဆိုရင်နောက်တစ်ခုစဉ်းစားရတာအမေအသက်ကိုချိန်ချောက်မှုရှိမလား။နော်အဲ့လိုအမေအသက်ကိုပါချိန်ချောက်နိုင်တဲ့အဆင့်ရှိတယ်။ဒီတိုင်ပေါက်ကွဲသွားတယ်ဆိုရင်အဲဒါကြောင့် CTG လိုတယ်။အဲနောက်တစ်ခုကဒီ preeclampsia high blood pressure အရှိရ antenatal CTG monitoring လိုတဲ့ဒီ indication တွေကဒီမှာပြန်ပါတာပဲ။ intrapartum CTG monitoring အတွက်လည်းလိုတယ်။ diabetes တို့နောက်ပြီးတော့ခလေးအထက်မှာcongenital anomalies တွေရှိတာခလေးအထက်မှာဟို severe anemia ရှိတာဥပမာ RH you know RH ညောက်သွေးမတည့်လို့ဖြစ်တာတို့ပါတော့နောက်ပြီး cholestasis ဒီကလည်းကျွန်တော် post တစ်ခုရေးထားဘူးတယ် cholestasis ပြီးတော့အမေအသက်တိတ်ကြီးနေတာအဲဒါဆိုရင်လည်းဒီ intrapartum CTG monitoring လိုတယ်42နှစ်နော် post term 42ပတ်ကျော်ရင်လိုတယ်အမေအသက်42နှစ်ကျော်ရင်လိုတယ်နောက်တစ်ခုကကြတော့ဒီရေမွှာပေါက်သွားတာအရင်ကြာနေပြီးတော့မမွေးသေးတာအဲဒါဆိုရင်သူက infection ဝင်ဖို့ chance ရှိတယ်နော်ခလေးနေမကောင်းဖို့ chance ရှိတယ်အဲဒါကြောင့်သူက CTG လိုတယ် and နောက်တစ်ခုကကြတော့ဒီ antenatal မှာတော့အကောင်antenatal မှာဘာ risk factor မှာမရှိဘူးဒါပေမဲ့ in labor မှာ risk factor တွေပေါ်လာတယ်အဲ့ဒါဆိုရင်လေဒီ in labor မှာ CTG ပြောင်းတင်လိုက်ဖို့လိုတယ်ဒီလိုမျိုးတွေပေါ်လာပြီဆိုရင် CTG တင်ဖို့လိုပြီဘယ်လိုမျိုးတွေလဲဆိုတော့ဒီ trumpet သုံးဖို့ fetal doppler နဲ့နားထောင်နေရင်းနဲ့မှာဒီ in labor မှာနော်ဒီ heart rate တွေပြုတ်ကြတာတို့နော် heart rate တွေအရင်ညာပြီးတော့ပြန်ပြီးတော့normal ဘက်ကိုပြန်မကြလာတော့ဘူးလို့အဲအဲ့လိုမျိုးအခြေအနေတွေမှာဆိုရင် CTG တက်ရမယ်ဓမ္မဘီမှာတော့ CTG အဆက်တွေမရှိကြတော့ဒီလိုမျိုးနားထောင်လို့ abnormal ဆိုတာနဲ့ခွဲပလိုက်ရော cesarean လုပ်ပလိုက်ရောအဲတော့ဒီ CTG တဆင့်ခံခြင်းအပြင် CTG ပေါ်မှာတိတ်မဆိုးသေးဘူးဆိုတာတွေ့တယ်ဆိုရင် cesarean လုပ်ဆရာမလိုသေးဘူးအဲအဲ့ဒါအကျိုးကျေးဇူးရှိတယ်နောက်တစ်ခုက induction of labor ဆေးသွင်းမွေးတာဒါလည်းဗမာပြည်မှာ CTG မသုံးဘူးပဲအဲ့တော့ဒါလည်း safe မဖြစ်ဘူးဆေးသွင်းပြီးတော့မွေးနေတဲ့အချိန်မှာ CTG မတင်တာဟုတ်ဆိုရင် safe မဖြစ်ဘူးเนาะအန်ဒီရဲ့များတယ်အဲ့လိုပြောလို့ရတယ်ဒီဆေးသွင်းတဲ့ဟို rate ကအစပိုင်းမှာတင်တင်သွားတယ်တစ်ချိန်ချိန်ရောက်ပြန်ပြီးတော့ short ချလာတယ်အဲ့လိုဘယ်အချိန်မှာ short မလဲဆိုတာဒီ CTG မှမရှိရင်လက်လေးနဲ့ဆမ်းပြီးတော့ပဲချိန်ရတာဖြစ်တဲ့အတွက်သိဖို့ခက်တယ်ဒီ contraction တွေဘယ်လောက် strong ဖြစ်တယ်ဘယ်လောက်များတယ်ဆိုတာဟိုမသိလိုက်ပဲနဲ့လွတ်သွားရင်ဆိုရင်ဒီခလေးမှာ fetal distress ရမယ်အရန်ဆိုးပြီးတော့မသိလိုက်ဘူးဆိုရင်ခလေးပါသေးသွားနိုင်တယ်အထက်မှာအဲ့ဒါကြောင့် augmentation ဆိုတာဒီ induction လိုမျိုးပဲဆေးသွင်းမွေးတာဒါပေမဲ့သူကကျတော့4 cm အထက်မှာလောက်တာဟုတ် in labor သူ့အတူစတယ်ဒါပေမဲ့ရက်သွားတယ်ကြားမှာ4 cm ကျော်ပြီးတော့မှ labor ဆက်ကောင်းကောင်းမသွားတော့ပဲနဲ့ရက်သွားတာဒီပထမကိုယ်ဝန်နေမှာအထွေများတယ်အဲသူ့ကိုအကူပေးရတာပေါ့နော်ဒါဆေးကူပေးရတာဒီ induction ကကျတော့ဆေးသွင်းပြီးတော့စပေးရတာဒါကကျတော့သူ့အတူစတယ်ကြားထဲမှာရက်သွားလို့ဆေးကူပေးရတာ map တစ်တည်းမှာတိတ်မတွေ့ရအောင်multi para တွေမှာဒီ augmentation လိုခဲ့တယ်အဲမလိုလိုလေးမရှိဘူးအဲလိုတယ်လို့ထင်ရတယ်မလို့သိအောင်ဒါတခြား reason တွေရှိလို့ဖြစ်တာများတယ်ဥပမာဆိုရင်ခေါင်းနဲ့အဲ့ဒီတင်ပစုံကိုင်းနဲ့မဆန့်လို့ဖြစ်တာပိုများတယ်ဒီ labor သူ့ရက်သွားဖို့ဆိုတာမဖြစ်နိုင်ဘူးဒုတိယကိုယ်ဝန်နဲ့နောက်ကိုယ်ဝန်တွေမှာတိတ်မဖြစ်နိုင်နောက်ပြီးတော့ epidural ဒါ painless labor ဒီခါကြောထဲမှာခါယူထဲမှာဒီပိုက်ငယ်လေးထည့်ပြီးတော့ထုံစေးကိုအိုက်ထဲကိုထည့်ပေးတာဒါ
labor pain long arm machine, the DR3 as well. DR3 in the CTG monitoring load, Pajan is a hypotension, may have blood pressure charter. Daro the public are saying in my short loan in Javi. Now, young woman lives, will say on GD Male, news me say on GD Male, loaded. Loaded say on a Dora Shadi. A Pio antenatal my bleeding machine may in labor my bleeding machine and CTG down to him. Your meconium stain like a young etchy. You might eat my baby so in CTG loaded. Pio maternal fever more than 38 degrees Celsius. We are the fever shear so in intrapartum fever shear so in the bow pionilla so chorioamnionitis. Chorioamnionitis are the atelier bow wing wabi. A chin at a yema egg bow winner. Dale and the amyare, Kali dweller and amyare, and giant amy dweller and amyare. Anybody did a lure, now CDG did a lure. CDJ Macau in Yan Suin, Kwemu Yame, Tamasu de and Sound Gilu Yar. Another who are Jado, the first stage, the Yan Janier, say an eye, son and I, a little Yan Janier, Mamuina and they, no, Kwelem Quajan, they will a little Suin, CDJ Net, Sound Gilu Yar. A Jala Li Kalia. Tema Makanai will not feed a distress yabu chance of boo your mean anyway. Number second stage, no, a mere hinida yan jana. My primate, no patamako wants to deny long nip your mum with you, sorry, not nigh long nip your mum with you, so in the yan jana. No, mouth dip, dudia go and then now go on him as in deny long nip your mum with you, so in that yan jana. A little chain in my instrument. Melochin de Usuin, you are CDG, then I will lure. Tamamo Lopo Pian in that chamber, CDG, then I will lure. Pian in that chamber, no? Pido preterm labor. Those are conapa out. Labor alone, CDG, don't then. Intrapartum, no? In labor. Now to watch the contraction in the arm yarnida. No, a chain ye yam yarnida, le pianine, eh? Tamamo hoin. Nichain yan jab your najin yan dura lepianine. The hyperstimulations raja tachystestally dome hole hyperdonus plus fetal distress. Did the coup dome hole did the coup a bomb. Fetal distress radi hurriedly jan in a rubaro. Alumurio bound like this when you do beyond your call like the hyperstimulation of uterus. Uterus yet are you a nidia yan loan in a clear lemakan I know. Alas, when CDG lure. We would let lure. CDG Macaunswing. CDG lure a loop, yoin. General Piojana. CDG ten line loop. Macaunswing, we would lure. Gowness in Sassan Gilo yard. And alumio solo jenna. Or Masoso in Sassan Gilo yard. Dara in labor CDG. Area contraction is pure clear my heart rate. The next thing is our delay babe. The feeder monitoring of Bajan low the lay. No, you are jagger bale. Lower you are jagger bale. Low lower the lay. Pare gilo yadle. No, before labor, in labor. No, blue lower lay, pare lower lay. Arario general dima, a conchimbia wabare. A diario knowledge in action. The CTG said the she lare kajae. Below lumuri CTG lures rao, ti laleme. Below lumuri ultrasound lures ra, ti laleme. Alo ti la jin apien. Lo chin apien. Lo adache. No, we be would lo adache ma, we be jin apien. The clay by tema ti ware. No ne, tamamo, we be jin. Majagan, they were at no knee, just in Lame, Lujano, your lane. Along my Jesuit, my command.